ဟောင်ကောင်မှာ Omicron မျိုးကွဲကိုတွေးရှိခဲ့ပြီးတဲ့နောက်နိုင်ငံရှိနိုင်ငံတွေ ਨੇ လေရင်ပြန့်တမ်းမှုတွေကိုတားမြစ်လိုက်ပြီးဗားများနဲ့အာခစားခံမများပိတ်ချင်းစတဲ့တင်းကျပ်တဲ့ Coronavirus ထိ ंछ ုံမှုစည်းမျဉ်းအသစ်တွေကိုထုတ်ပြန်ကြညာခဲ့ပါရယ်။ကန်တက်ချက်တွေဟာရောဂါကူးစက်မှုနှေးပါစေဗိမဲ့ကဘာတော်ဝန်ကလူတွေကိုဖျက်တောက်ထားတဲ့ Zero Covid မဟာဗျူဟာကိုကျင့်သုံးနေတဲ့နိုင်ငံတကာစည်းဝါရေးအချက်အချာမျိုးတို့အတွက်နောက်ဆုံးစည်းဝါရေးထိကိုင်းမှုဖြစ်လာပါရယ်။ ဟောကောဟာတရုတ်ပြည်မကြီးဤသူကံယောဂါကာလတျှောက်မှာလုံးဝနေပါပိတ်ထားတဲ့နေဆက်တွေတတင်းပတ်အတန်းကြားကွာရန်တင်းတွေပြင်းထန်တာလော့ခ်ဒေါင်းချမှတ်မှုတွေနဲ့အဆုလိုက်အပြုံလိုက်စမ်းသပ်မှုတွေအပါဝင်ကမ္ဘာအပြင်းထန်ဆုံးကိုဗစ်ကာကွယ်အစီအမံအချို့ကိုထင်ထင်ထားပါရယ်ညိုတော့မှာအင်ကာနိညဏ်၄ဘိုင်းအထိအိုမီကရွန်ယောဂါဖြစ်ပွားသူ၁၁၄ဦးတွေ့ရှိခဲ့ပြီးအများစုမှာလေဆိပ်ကိုဝင်ရောက်လာသူတွေတဲက၂၁ရက်ကြာကွာရန်တင်းနေထိုင်စဉ်တွေ့ရှိခဲ့တာဖြစ်ပါ အမှုဆောင်အရာရှိချုပ်ကာရီလမ်ကယခုဒီချိန်ကူဆတ်မြန်မျိုးကွဲကိုရွေးရွာတွေအတွင်တိတ်တဆိတ်ပြန့်နှံ့နေမှာကိုကျဲမာရေးတာဝန်ရှိသူတွေကစိုးရိမ်နေကြောင်းပြောကြားခဲ့ပါတယ်။သူတို့ရဲ့ရင်းမြစ်တွေကိုခြေရာခံဖော်ထုတ်ထားပေမဲ့ကူဆတ်မှုလမ်းကြောင်းကမဟုတ်တဲ့ဂျားပေါက်ဖြစ်ပွားမှုတွေရှိပါတယ်လို့၎င်းကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ လေကြောင်းပိတ်ပင်လိုက်တဲ့နိုင်ငံရှင်းနိုင်ငံမှာ Australia, Canada, ပြင်သစ်,အိန္ဒိယ, Pakistan, Philippines, UK နဲ့ US တို့ဖြစ်ပြီးစ نين နဲ့သ गांव ရဲ့အချိန်ကနေနှစ်ပတ်ကြာပိတ်ပင်သွားမှာဖြစ်ပါတယ်